အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့အခုကျွန်တော်တို့ Champion League ပွဲတွေရဲ့ပထမနေ့ပွဲစဉ်မှာတော့ပြည်သက်တွေစိတ်ဝင်စားတဲ့အသင်းကြီးတွေအားလုံးနိုင်ပွဲရခဲ့ကြတယ်ဒီထဲမှာဒီတသိန်းနဲ့ကြားမှာအားလုံးမျှော်လင့်ထားတဲ့ရလက်ကောင်းတွေပထမနေ့မှာအကုန်လုံးရခဲ့တယ်စောပိုင်းမှာဆိုရင် Chelsea တို့ Sevilla တို့ရလက်ကောင်းခဲ့သလိုနောက် Manchester United Paris Saint-Germain Barcelona Juventus Borussia Dortmund Lazio ပေါ့ဆိုတော့ဒီတစ်ပတ်မှာမောင်းလောင်းမယ်ဆိုရင်အသင်းကြီးတွေအားလုံးနိုင်ခဲ့တယ်ဒါပေမဲ့မြန်မာနိုင်ငံကြီးဆိုရင်တော့ဘယ်လိုမသိဘူးဆိုတော့ Champion League ရဲ့ပထမနေ့ပွဲကိုကြည့်ရင် Chelsea အသင်းကအစောဆုံးပွဲအဖြစ်အဝေးကွင်းသွားပြီးတော့ Rams ရဲ့ကွင်းကိုသွားကန်တယ်အမှန်တမ်းပြောရင် Chelsea ရဲ့ performance ကအရန်ကြီးတော့ကောင်းခဲ့တာမဟုတ်ဘူးဒါပေမဲ့ Lampard အသင်းက job done confidence ကအပြည့်အဝရှိနေပြီးရှစ်လေနောက်ရန်ကို balance ဖြစ်နေပြီး team ကလည်းတော်တော်လေးတည်ငြိမ်နေတဲ့အချိန်မှာ Lampard အနေနဲ့ပွဲချက်တစ်ပွဲကစားရတယ်ဆိုပေမဲ့သူတို့အနေနဲ့ထိုက်တန်နဲ့နိုင်ခဲ့တာတခုပဲရှိတယ်ဗျဒီပွဲမှာကျွန်တော်အားမရတဲ့ကစားမနှစ်ယောက်ကဂျိုဂျီညိုနဲ့ Escalator တွေနှစ်ယောက်ဒီနှစ်ယောက်ကိုတော့နည်းနည်းတော့အားမရဘူးဗျကျန်တဲ့ဘက်မှာတော့တိတ်ပြီးပြောစရာမရှိဘူးဒါသူတို့ရဲ့အခြေအနေပေါ့နောက်တစ်ခုကတော့အခု Chelsea အနေနဲ့ပြိုင်ဘက်အသင်းကိုဒေါင်းကန်ဘောတွေအများကြီးပေးတဲ့အချက်ကိုကျွန်တော်တိတ်သဘောမကျဘူး17ချိန်တောင်ပေးရတာဗျတကယ်လို့များတကယ်ကိုနာကောင်းတဲ့အသင်းမျိုးနဲ့တွေ့လို့ set piece တွေကိုတေချာပြင်ဆင်ထားတဲ့အသင်းအနေနဲ့တွေ့ရင် Chelsea အနေနဲ့တော်တော်လေးတိုင်ပတ်သွားနိုင်တယ်ဒီတစ်ချက်ကဒါ Lampard အနေနဲ့နည်းနည်းလေးတော့ပြန်လဲပြင်ဆင်ရမယ့်အချက်ပဲဘာကြောင့်လဲဆိုတော့ set piece တွေကိုသူတို့ဒီလောက်တဲ့အခါမှာမစိုးဘူးလို့ပြောလို့ရပေမဲ့သေးလေးကကို့အသင်းကြီးတစ်သင်းနဲ့ရင်ဆိုင်တဲ့အခါမှာ corner 7လုံးဆိုတဲ့အချက်ကိုတော့နည်းနည်းလေးတော့သဘောမကျဘူးနောက်ဒီနေ့ပွဲမှာကျွန်တော်သဘောကျတဲ့ကစားမတွေမှာ Mason Mount လည်းပါတယ် Thiago Silva နဲ့ Zuma တို့ရဲ့နှစ်ယောက်နောက် Mendy လည်း good game ဖြစ်တယ်တော်တော်လေး decent game ဖြစ်တယ်ဗျနောက်တိုက်စစ်ပိုင်းမှာတော့ Timo Werner ကတော့သူ့ရဲ့ war rate နဲ့ hard working ကိုတော့လုံးဝကို appreciate လုပ်မှာဖြစ်ပေမဲ့သူ့ရဲ့ finishing ပိုင်းလေးကိုတော့နည်းနည်းလေးဒီတက်ပိုကောင်းဖို့လိုတယ်ဗျကျွန်တော်အမြဲပြောလို့ပေါ့ဗျာပွဲတစ်ပွဲမှာအခွင့်အရေးက 3-4 ချိန်လောက်ရရင်ထားတော့တကယ်ပွဲကြီးတွေခံတဲ့အခါတကယ် tight game တွေခံတဲ့အခါမှာအခွင့်အရေး2ချိန်1ချိန်လောက်ပဲရတဲ့အခါမှာသူကောင်းအသုံးမချနိုင်ကြလို့ရှိရင် Chelsea အနေနဲ့တော်တော်လေးရေရှည်မှာဒုက္ခရောက်နေတယ်ဒါပေမဲ့ Timo Werner ရဲ့ရေချင်းကိုတော့လုံးဝတန်တရားရှိတာမလို့ဒါ Chelsea ရဲ့ first choice striker ပဲဒါပေမဲ့ကျွန်တော်ပြောချင်တာက Timo Werner ရဲ့အဆုံးသက်ပိုင်းလေးကိုတော့နည်းနည်းလေးပြင်ဖို့လိုတယ်ဒါတစ်ချက်ပေါ့နောက်တစ်ခုကတော့ Chelsea အနေနဲ့အရေးကြောင်းတိုင်းမှာ Chelsea ကိုကယ်တင်နေတဲ့သူတယောက်ရှိတယ်အဲ့ဒါက34နှစ်ရွယ်ရှိတဲ့ Olivier Giroud ကျွန်တော်အမြဲသဘောကျတယ် Arsenal မှာရှိတဲ့နေက Giroud က plan B မှာအရန်ကိုစုဖြစ်တယ်ဗျသူကဘာလဲဆိုတော့မကစားရရင်လည်းဘယ်တော့မှကွန်ပလီမတက်ဘူးကစားရတဲ့အချိန်မှာလည်း professional ကြကောင်းကစားတယ်ဘယ်တော့ခါမှအသင်းကိုလည်း pressure မပေးဘူးဒီကစားမကိုကျွန်တော်သဘောကျတာလီဗာပူးမှာဆိုရင် James Milner လိုကစားမမျိုးဗျာဒီလိုကစားမတွေကိုကျွန်တော်သိသဘောကျတယ် Manchester United မှာဆို Juan Mata တို့ဘာလို့အသက်အရွယ်ရကစားဖို့မရှိတော့ပေမဲ့ကစားရတဲ့အချိန်မှာတော့သူကprofessional အပြည့်အဝနဲ့သူကောင်းကစားပေးတယ်ဂျရူးကိုကြိုက်တဲ့အချက်ကဒီချက်ပဲသူပဲနောက်ဆုံးမိနစ်မှာအနိုင်ဂိုးကိုခေါင်းတိုက်သွင်းသွားတာ Chelsea ကအစောကြီးတွေက Hassan Adroit ရဲ့ဂိုးနဲ့ဂိုးဆောင်ကိုသွင်းထားတယ်အဲ့တဂိုးတဲ့နဲ့ပဲသူကတစ်နေတာတင်းမသွင်းနိုင်မဲနဲ့နောက်85မိနစ်မှာအင်ရှင်အသင်းကပြန်ပြီးတော့ခေါင်းတိုက်သွင်းသွားလို့ 1-1 ဖြစ်သွားတယ်ဆိုတော့ here we go လို့ဖြစ်ခဲ့ပြီးတော့မှနောက်ဆုံးမိနစ်မှာ Hakansi ရဲ့ပေးတာပေါ့အထူးသဖြင့် Hakansi ရဲ့တို့ Kai Havertz တို့ဝင်လာတဲ့ခါမှာ Chelsea ဘက်ကပို့ပြီးတော့ chance create ပိုင်းတွေပိုကောင်းလာတယ်အမေ Hakansi ရဲ့ပေးတာကနေ Timo Werner ကန်သွင်းပေမဲ့မဝင်တဲ့အလုံးကိုဂျူးကလှလှပပခေါင်းတိုက်သွားတယ်နော်လုံးဝမထေဘူးနော်တိုက်သွားတယ်လုံးဝလည်းနောက်ကနေပြေးတိုက်သွားတာဒါဂျူးရဲ့အဓိကအားသာချက်ပဲဒါ Chelsea အတွက်အဝေးကွင်းမှာခက်ခဲကန်လိုက်ရပေမဲ့သူတို့အတွက်နိုင်ပွဲဆက်တယ် Champions League တပိုင်းမှာလည်းသူတို့2019-18နောက်ပိုင်းမှာသူတို့အနေနဲ့ပထမဆုံးကြီး3ပွဲဆက်နိုင်တာသူတို့ကတော့အဲ့ပွဲနိုင်တဲ့ကြောင့်10မှတ်နဲ့နောက်ဆင့်တက်သွားတယ် Chelsea အနေနဲ့တော့ knockout stage ကိုရိုက်ခဲ့တဲ့ဒီ18ကြိမ်မှာတစ်ကြိမ်မဲ့သူတို့ knockout stage ကိုမတက်ခဲ့ဘူးအဲ့ဒါက2012-13ပါကျန်တဲ့အကြိမ်တိုင်းမှာရှုံးထွက်အဆင့်ကိုသူတို့အကုန်တက်တယ်အဲ့မတက်ခဲ့တဲ့နှစ်ကလည်းသူတို့ကအဲ့2012-13ကသူတို့ champion ဖြစ်သွားတယ် Europa League မှာဆိုတော့ဒါအရှုံးတော့မရှိဘူးမှတ်တမ်းကတော့ကောင်းတယ်တစ်ချိန်တည်းမှာပဲ Sevilla ကအဝေးကွင်းမှာနောက်ကျဂိုးနဲ့နိုင်လို့ Ivan Rakitic သွင်းထားပြီးတော့မှ Ancient ကပြန်ချီတယ်ပြီးတော့မှရုရှားမြေမှာပဲနောက်ဆုံးနောက်ကျမိနစ်ဂိုးကြောင့်သူတို့ Sevilla နိုင်လို့နှစ်သင်းလုံးက10မှတ်စီနဲ့နောက်ဆင်တက်သွားတယ်ဆိုတော့ Chelsea အတွက် goal difference ရ job done ဖြစ်သွားပေမဲ့သူတို့အနေနဲ့ Sevilla ရဲ့မြေမှာအနည်းဆုံးဂိုးမရှိသေးဒါမှမဟုတ်ရှင်ကြိုက်တဲ့သေးရရင်အုပ်စုပထမရဖို့တေးကြပြီ Borussia Dortmund တို့အုပ်စု Borussia Dortmund ကလည်းအုပ်စုတွင်မှာ Lazio ကိုရှုံးခဲ့တာကလွှဲရင်တော်တော်လေးကောင်းတယ်ဗျအထူးသဖြင့် Borussia Dortmund ဆိုရင်ကျွန်တော်ပြောစရာက Haaland တို့ Sancho တို့ဒီလောက်ပဲရှိတယ်တကယ်တမ်းလည်းဒီကစားမတွေပဲဒီနေ့ကမှဂိုးသွင်းတာ Haaland ဆိုရင်2ဂိုးသွင်းတယ် Sancho ဆို1ဂိုးသွင်းတယ် Sancho ဆိုရင်ဒီ free kick ကနေဓာတ်ရိုက်သွင်းသွားတာဒါဆိုရင်ဘာနဲ့သွားတူလဲဆို2005ခုနှစ်နောက်ပိုင်းမှာ David Beckham ကအဲ့တုန်းက Real Madrid နဲ့ Rosenborg နဲ့ကန်တဲ့ပွဲမှာ Champions League မှာ free kick ဓာတ်ရိုက်သွင်းပြီးတဲ့နောက်
ပိုင်းအင်္ဂလိပ်ကစားသမားတွေထဲမှာချန်ပီယံလိမှာပထမဆုံးသွင်းတဲ့သူဖြစ်မှတ်တမ်းဝင်တယ်ဟာလန်ကတော့ဒီနေ့ပွဲမှာ2ဂိုးသွင်းတဲ့အတွက်ကြောင့်သူ့အတွက်ချန်ပီယံလိပြိုင်ပွဲ12ပွဲမှာ15ဂိုးသွင်းထားတယ်သူအဲ့ဒီ12ပွဲမှာသူဂိုးမသွင်းနိုင်တဲ့2ပွဲပဲရှိတယ်ဟာလန်ဟာလည်းတကယ့်ကို quality player ပဲဆိုတော့ club brugge ကိုသူတို့ဂိုးပြတ်နိုင်တဲ့အတွက်ကြောင့်ဒီအုပ်စုကိုသူတို့ leading လုပ်နေတယ်တစ်ဖက်ကလာဇီယိုကဒီဇင်းနစ်ကိုအိမ်ကွင်းမှာသူတို့က 3-1 နဲ့နိုင်သွားတော့ဒီလာဇီယိုလည်းအခြေအနေကောင်းသွားတယ် Immobile ဆို2ဂိုးသွင်းပြီးတော့လာဇီယိုလည်းအခုနောက်ပိုင်းမှာကျွန်တော်သဘောကျတာတဖြည်းဖြည်းနဲ့နိုင်ပွဲပြန်ရလာပြီးတော့ဇက်တိုက်ရလက်တွေကောင်းလာပြီးတော့ဒီအုပ်စုကတော့ Borussia Dortmund နဲ့ Lazio ကတော်တော်လေးကိုအခြေအနေကောင်းသွားတယ်နောက်အုပ်စုကတော့ Dinamo Kiev နဲ့ Barcelona Juventus က Ferencváros ပေါ့ Juventus ပွဲကိုအရင်ဆုံးပြောရင် Juventus နေနဲ့ Cristiano Ronaldo ခြေစွမ်းပြတယ် Morata ဂိုးသွင်းခြေစွမ်းပြခဲ့ပေမဲ့ကစားပုံနဲ့ကျွန်တော်တိတ်သဘောမကျဘူးဗျာကစားပုံက4ထီ4တိုင်းခါစစ်ပိုင်းမှာဆိုရင်ဆန်နဘတ်တွေနာတဲ့အခါမှာအခုလောလောဆယ်မှာသူ့အနေနဲ့ဒန်နီလိုဆန်နဘတ်အတွင်းဝင်ကစားပြီးတော့ Alessandro ပြန်လာတဲ့အတွက်ကြောင့်အဲ့တခုကတော့တော်တော်လေးကောင်းတယ်ဒါပေမဲ့ကွင်းလေပိုင်းတွေမှာတော့ Juventus ကိုကြီးရတာဗျာဘာလဲဆိုတော့ဒီ Hungarian အသင်းလေးကိုတစ်ဖက်သက်ဖိထားပြီးတော့ဂိုးသွင်းခွင့်တွေတိုင်းသွင်းပြီးတော့ဂိုးပြတ်နိုင်ရမယ်အစားအရန်ကိုခက်ကန်ရတယ်အဲ့တဲ့အသင်းကတော့မှဥဆောင်ကိုရခဲ့ပြီးတော့မှ Ronaldo ကပြန်ချီလို့ 1-1 ဖြစ်သွားတယ်ပြီးတော့မှနောက်ဆုံး60မိနစ်ကြာမှာ Morata သွင်းလိုက်တာပါ Juventus မှာ Pirlo ရဲ့အသင်းပိုင်းမှာ Maurizio Sarri လက်ထက်ကဒီ Juventus ကို Max Allegri လက်ထက်က Juventus ရဲ့ခြေစွမ်းမျိုးမမီတာတော့အမှန်ပဲဒါပေမဲ့ Juventus မှာ Cristiano Ronaldo ရှိနေတဲ့ကာလတစ်လျှောက်လုံးသူတို့ဟာ Champions League ဖလားကိုမျှော်လင့်နိုင်တဲ့အခြေအနေမျိုးရှိသေးတယ်နောက်တစ်ခုက Juventus မှာဒီဘာလာဒီနေ့ပွဲထွက်ခွင့်ရပေမဲ့ဒီဘာလာလည်းလူပိုတယောက်လိုဖြစ်နေပြီဒါ Juventus ကိုကြည်တာပေါ့အခုလောဆယ်မှာAndrea Pirlo အတွက်အားကိုးစရာက Morata နဲ့ Ronaldo ပေါ့ Ronaldo ဆိုရင် Champions League ပြိုင်ပွဲမှာ182ပွဲမှာ130ဂိုးထိသွင်းတယ်ပြီးတော့မှအိမ်ကွင်းပွဲစဉ်တွေကိုသူသွင်းဂိုး80ပေါ့အိမ်ကွင်းမှာသွင်းဂိုး80သွင်းတာကတော့ Lionel Messi နဲ့စံချိန်တူတယ်ပြီးတော့မှ Champions League ပြိုင်ပွဲတမန်တစ်လျှောက်မှာ15ရာသီဇက်တိုက်ဂိုးသွင်းတဲ့သူဖြစ်မှတ်တမ်းဝင်လာတယ်ဒီဘက်က Morata ကလည်း Champions League မှာသူ့အနေနဲ့5ဂိုးထိသွင်းလာပြီးတော့ Marcus Rashford နဲ့သူ top goal scorer ဖြစ်နေတယ်ဒါ Juventus အတွက်အားရစရာတော့မရှိဘူးခက်ခဲကန်လိုက်ရပေမဲ့သူတို့လည်းနောက်တစ်ဆင့်တက်သွားတယ်ဆိုတော့ဒီအုပ်စုမှာဥဆောင်သူ Barcelona ကကြတော့အဝေးကွင်းမှာ Frankie de Jong တို့ဒီ Messi တို့လိုကစားသမားတွေအပြင် Jordi Alba တို့ကစားသမားတော်တော်များများကိုသူတို့နားခဲ့တယ်ဒါပေမဲ့ Barcelona ကဒုတိယပိုင်းမှာပြသခဲ့တဲ့ခြေစွမ်းနဲ့4ဂိုးပြတ်နိုင်တယ်ဗျဒီနေ့ပေါ်မှာ Barcelona အတွက်သူရဲကောင်းဖြစ်တဲ့သူက Martin Braithwaite ပဲ2ဂိုးသွင်းခဲ့သလိုဘာစီလိုနာရဲ့ခံစစ်ပိုင်းမှာကလီမီလောင်းလတ်နဲ့လူငယ်ကစားသမားလေးတွေအပြင်ဆာဂျီယိုဒက်စ်တို့ဂျူနီယာဖီဘိုတို့လိုကစားသမားတွေနဲ့ပွဲထွက်လာတဲ့ကွင်းလယ်မှာဆိုရင်လည်းထရင်ဂါအိုတို့ဘတ်ဒရီတို့လိုကစားသမားတွေဆိုတော့ဒါဘာစီလိုနာရဲ့ new look ဘာစီလိုနာလို့ပြောလို့ရတယ်ဒါပေမဲ့ဒါသူတို့လည်းစောစီးတဲ့က3ပွဲနိုင်6မှတ်ဆိုတဲ့အခြေအနေကြောင့်လည်း pressure မရှိတာလည်းပါမှာပေါ့ဘာဖြစ်ဖြစ်ဒါဘာစီလိုနာအတွက်ဒီနမိုကီကွင်းမှာ4ဂိုးပြတ်နိုင်တော့သူတို့ကလည်း12မှတ်ရပြီးတော့နောက်ဆင့်တက်သွားပြီဆိုတော့ Juventus နဲ့သူတို့ပွဲကဒီအုပ်စုပထမဘယ်သူရမလဲပဲစောင့်ကြည့်ရမှာပါလက်ရှိအနေထားကတော့ဘာစီလိုနာကပွဲတိုင်းနိုင်ပြီးတော့အုပ်စုနောက်ဆင့်တက်သွားတယ်နောက်ဆုံးအုပ်စုကတော့ PSG တို့ပါတဲ့ Manchester United တို့ပါတဲ့ group ပါဒီအုပ်စုမှာ United အနေနဲ့အိမ်ကွင်းမှာအစ္စတန်ဘူကိုပထမအကြောကတူရကီမှာရှုံးထားတဲ့ရှုံးကျွေးကိုကောင်းကောင်းဆက်ဖို့ချိုးပမ်းခဲ့တယ်ဒါကြောင့်လဲလူစုံထုတ်ကစားခဲ့တယ်ဒီညမှာ Manchester United ကဂိုးသမားဒါဗစ်ဒဟေယာကစားပြီးတော့ Alistair Lett Harry Maguire Lindelof နဲ့ဟိုဘက်က Wan-Bissaka ကစားတယ်ပြီးတော့မှ defensive midfield player ကိုတယောက်တည်းထားပြီးတော့မှသူက Donny van de Beek ကိုထားတယ်ဒီနေ့ပွဲမှာ Solskjaer ရဲ့လူပြောင်းလဲလူထုတ်ပုံတွေတော်တော်လေးမှန်ကန်ခဲ့ပြီးတော့ Donny van de Beek ဆိုတော်တော်လေးခြေစွမ်းပြတယ် Alistair Lett က quality cross တွေအများကြီးတွေ့ရတယ်ဆရာကြီး Wan-Bissaka ကတော့ထုံးစံတိုင်းပဲတိုက်စစ်ပိုင်းမှာတော့ Cavani ကိုအထောင်ထားပြီးတော့မှ Martial နဲ့ Rashford ပြီးတော့မှ Bruno Fernandes ပေါ့ Bruno Fernandes ကတော့ United ရဲ့မရှိမဖြစ်ကစားမှာပဲသူရောက်လာပြီးတဲ့အချိန်ကနေအခုပြိုင်ပွဲရဲ့35ပွဲမှာသူသွင်းဂိုး20သွင်းထားတယ်အဲ့ထဲမှာဒီနေ့ညမှာသွင်းခဲ့တဲ့2ဂိုးလည်းပါတယ်ဒါ6မိနစ်မှာသွင်းလိုက်တဲ့ဂိုးဆိုရင်တကယ့်ကို rocket အတိုင်းပဲဒုံကနေပဲအပေါ်တောက်နေဝင်သွားတာเนาะအဲ့လုံးကလည်းတကယ့် quality ကောင်းတယ်ဒါဒုတိယဂိုးကတော့ဂိုးသမားရဲ့အမားကနေပြုတ်ကျတာကနေသူလွယ်ကူသွင်းသွားတယ်နောက်ဆုံးတစ်ဂိုးကတော့ penalty ရတာသူ့အနေနဲ့ hat trick ရနိုင်မဲ့အခွင့်အရေးရှိရသားနဲ့အသင်းပေါ် Marcus Rashford ကိုသူဂိုးပေးသွင်းလိုက်တယ် penalty ကိုတော့သူတဲတောင်တဲထားပြီးတော့မှသူပေးလိုက်တာဒါသူ့ရဲ့အသင်းပေါ်ထားတဲ့စိတ်ဓာတ်တော်တော်လေးသဘောကျဖို့ကောင်းတယ်နောက်တစ်ခုကသူ့အနေနဲ့ဟိုတနေ့က Everton နဲ့ပွဲတုန်းကလည်း hat trick ရနိုင်တဲ့အခွင့်အရေးရှိသားနဲ့ Cavani ကိုပေးကန်ခဲ့ပြီးတော့ Cavani ကိုပေးလိုက်တဲ့ဟာကိုကြည့်လို့ရှင်ဒါ Manchester United မှာသူ့လိုကစားမမျိုးအများကြီးလိုအပ်လို့ quality ပြည့်နေ United အတွက်မရှိမဖြစ်ကစားမှာပါအဲ့အုပ်စုမှာ Paris Saint-Germain က RB Leipzig ကိုတကူးမရှိနဲ့နိုင်တယ် PSG တို့အမှန်တိုင်းပြောရင်ဗျာ Angel Di Maria အကြောင်းရတဲ့ penalty ကြောင့်ဒါ PSG ကနိုင်တာ Leipzig ကဘောလုံး position နဲ့တာတယ်တော်တော်လေးကို danger လုပ်နိုင်တယ်ဒါပေမဲ့ကျွန်တော်ပြောချင်တာဘာလဲဆိုတော့ PSG ကအခုနီမာကအဲ့ penalty ကိုသွင်းပြီးတော့အဲ့တကူးတဲ့နဲ့ပဲသူတို့ထိန်းသွားတယ်ဘာကြောင့်လဲဆိုတော့ PSG ကလည်းလက်ချက်နှစ်ပွဲလုံးနိုင်ရင်သူတို့ကလည်းတက်တယ်သူတို့ဒါသူတို့တက်မျှော်လင့်ချက်ရှိတယ်ဆိုတဲ့အချက်
ဒီအတွက်ကြောင့်သူတို့ကလည်းနိုင်3မှတ်ကပိုရေးပါတယ်ဆိုတဲ့သဘောမျိုးဆိုတော့ဒီအုပ်စုမှာကြည့်တဲ့ခါမှာ United ကနိုင်ပွဲရထားပေမဲ့ဒီနေ့ပွဲမှာကျွန်တော်ကြည့်လို့ရှင်ဗျာ Istanbul အသင်းကိုဂိုးကန်သွင်းခွင့်တွေတော်တော်လေးပြန်ပေးရတာကတစ်ချက်ကကျွန်တော်နည်းနည်းလေးသိသဘောမကျဘူးဗျာဒီနေ့အကောင်းဆုံးကစားမဆိုရင် Donny van der Beek ကိုကြိုက်တယ်နောက် Edinson Cavani ရဲ့ movement တွေ link up တွဲတာတွေနောက်ထိဘောလုံးဆင်းယူတဲ့အပိုင်းတွေတွေ့တယ်ဒီမှာဒီနေရာမှာ Anthony Martial ကိုကျွန်တော်သိသဘောမကျဘူးနောက်တစ်ယောက်က Mason Greenwood ပေါ့နည်းနည်းလေးတကူကောင်းဆန်တယ်ဗျာသူပေးလိုက်လို့ရတဲ့အလုံးတွေကပေးခဲ့ရင်5ခု6လုံးတော့ပြတ်နိုင်သားနဲ့သူတကူကောင်းနေဆန်တယ်ပါနောက် United အတွက် Marcus Rashford က penalty Bruno Fernandes က2ဂိုးနဲ့ဂိုးရဖို့ရုန်းကန်ပြီး struggle ဖြစ်နေတဲ့ Daniel James တကူသွင်းလိုက်တယ်ဆိုတော့တကယ့်ကို perfect ပါဒါပေမဲ့တစ်ဖက်က Demba Ba တို့လိုဂိုးသွင်းခွင့်2ချိန်လုံးနဲ့တစ်ဖက်ကဒီဂိုးတိုင်ထိတာတို့နောက်အသင်းကောင်းဆောင်ရဲ့ဖြုံးတီးမှုတွေကြောင့် United လည်းဂိုးအများကြီးမပေးခဲ့ရတာပါဆိုတော့အဲ့ဒီပိုင်းကိုတော့ social အနေနဲ့ပြင်ဖို့လိုတယ်ဒါ Manchester United အနေနဲ့ကိုတိုင်းခြေစွမ်းပြပြီးတော့ပထမပိုင်းမှာအကောင်းဆုံးကစားနိုင်ခဲ့ပေမဲ့ဒုတိယပိုင်းရဲ့ခြေစွမ်းကတော့အားနည်းမှုတွေအများကြီးရှိသေးတယ်ဒုတိယပိုင်းဆိုရင်လည်းသူတို့3ဂိုးပြတ်နိုင်သွားတော့လဲဆိုင်တော့ဆိုင်နေဒါပေမဲ့ပြောချင်တာကပေးရတဲ့ဂိုးသွင်းခွင့်တွေကိုကျွန်တော်သဘောမကျတာဘာဖြစ်ဖြစ် United တော်ဒီအုပ်စုမှာ4ပွဲမှာ3ပွဲနိုင်9မှတ်ရထားပြီးတော့ PSG နဲ့ Leipzig က6မှတ်စီရထားတယ်ဒါပေမဲ့ United အနေနဲ့လက်ကျန်2ပွဲမှာသူတို့တမှတ်ရဖို့လိုတယ်အဲ့တမှတ်ရမှာသူတို့လည်းနောက်ဆင့်တက်မှာအဲ့လိုမဟုတ်လို့ရှင်သူတို့လည်း pressure ဖြစ်သွားမှာဘာကြောင့်လဲဆိုတော့ Paris Saint-Germain ပွဲကိုသူတို့ရှုံးသွားခဲ့ရင် Leipzig နဲ့ပွဲမှာသူတို့ဒူးအော်တိုင်းလုံးရမှာအဲ့ပွဲမှာသူတို့ထပ်ရှုံးရင်သူတို့ကြံခဲ့မှာတော့သူတို့ကလက်ကျန်2ပွဲမှာ2ပွဲလုံးရှုံးရင်သူတို့ကြံခဲ့မယ်ဒါပေမဲ့ဂျားထဲမှာတယောက်ကတီကျသွားတယ်ဆိုရင်တော့သူတို့အနေနဲ့ခြေနေကောင်းနေတာဒီအုပ်စုအနေထားပေါ့ဒီပထမဆုံးအုပ်စုမှာတော့ Chelsea တို့ကဒီ Sevilla ရော Chelsea ရောတက်သွားတယ် Borussia တို့အုပ်စုမှာတော့ Lazio နဲ့ Borussia Dortmund ကအခြေအနေကောင်းတယ်နောက်ဆုံးအုပ်စု G မှာတော့ Barcelona ရော Juventus ကိုတက်ပြီးတော့ Manchester တို့အုပ်စုမှာတော့အခုချိန်ဒီဘယ်သူမှမတက်သေးဘူးဒါက Champions League ပွဲစဉ်တွေရဲ့အခြေအနေနဲ့ပွဲစဉ်တွေအကြောင်းသုံးသပ်ပေးခဲ့တာပါပေးသက်တွေနဲ့အကောင်းဆုံး performance ပြတဲ့အသင်းကိုဘယ်အသင်းလို့ထင်လဲကို့အနေနဲ့ကိုမှတ်မှာဝင်ရောက်မှတ်ချက်ပေးကြပါ Manchester United ရဲ့ performance Barcelona ရဲ့ performance Juventus ရဲ့ performance အပြင် Chelsea တို့တစ်ဖက်က Sevilla တို့ Dortmund တို့နဲ့တစ်ဖက်ကဒီ Lazio တို့ရဲ့ performance တွေကိုလည်းကိုမှတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ